ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ပြည်ပခါတွေနဲ့ပတ်သက်ပြီးတန်ဃာတော်တွေဥဆောင်တဲ့မန္တလေးမြို့ကဆန္ဒထုတ်ဖော်ပွဲကိုတက်ဆိုင်ရာအာဏာပိုင်တွေကပိတ်ပင်လိုက်ပေမဲ့တန်ဃာတော်တွေနဲ့ပြည်သူတွေကဆန္ဒဖော်ထုတ်ပွဲကိုဆက်လက်ပြီးပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။ဒီအကြောင်းအပြည့်စုံကိုမညွညွလင်းကတင်ပြပေးမှာပါရှင်။ဒီဆန္ဒပြပွဲတွေဟာရွှေဝါရောင်တော်လှန်ရေးလို့မြမသမိုင်းမှာအမည်တွင်ခဲ့တဲ့လွန်ခဲ့တဲ့2009ခုနှစ်ကတန်ဃာတော်တွေဦးဆောင်တဲ့ဆန္ဒပြပွဲ၅နှစ်ပြည့်လာတဲ့အခုစက်တင်ဘာလမှာပဲဒုတိယအကြိမ်အကြီးမားဆုံးပေါ်ပေါက်ခဲ့တာပါ။အမေမြန်မာနိုင်ငံတော်ကိုကာကွယ်ရမယ်။အမေမြန်မာနိုင်ငံတော်ကိုကာကွယ်ရမယ်။အခုလိုနိုင်ငံတော်သမ္မတကိုထောက်ခံတဲ့ကြွေးကြော်တမ်းတွေနဲ့အတူအမိမြန်မာပြည်နဲ့ရခိုင်ပြည်သူတွေကိုကာကွယ်ပါဆိုတဲ့ကြွေးကြော်တမ်းတွေနဲ့ဆန္ဒပြပွဲကိုဥဆောင်စီစဉ်သူကတော့မစိုးရိမ်တိုက်တဲ့ဓမ္မသဟာယအကြောင်းနာယကဆရာတော်နိုင်ငံရေးအကျဉ်းသားဟောင်းဦးဝီရသူဖြစ်ပါတယ်ဆန္ဒပြတယ်ဆိုတာမိမိရင်ထဲမှာရှိတဲ့ဆန္ဒတွေကိုလွတ်လွတ်လပ်လပ်ဖော်ထုတ်တာပါပဲအဲ့ဒီဆန္ဒတွေကကောင်းတာလည်းရှိမယ်ဆိုးတာလည်းရှိမယ်အဲ့ဒီကောင်းဆိုးဆန္ဒမှန်တယ်များအစိုးရဆက်ကျင်တာလည်းရှိမယ်အစိုးရတောက်ခံတာလည်းရှိမယ်အခုဘွဲရဆိုလို့ရှိရင်ဖြင့်ဒကာရင်းနဲ့ပတ်သက်ပြီးတော့နိုင်ငံတော်အစိုးရသမ္မတကြီးသိန်းစိန်ရဲ့ယက်တီမှုကိုပြည်သူလူထုနဲ့တန်ဃာတို့ကတခဲနဲ့ထောက်ခံတဲ့ဆန္ဒကြီးကိုဖော်ထုတ်တဲ့ဆန္ဒပြပွဲတန်ဃာတော်တွေနဲ့ပြည်သူလူထုထောင်ချီပြီးပါဝင်ခဲ့တဲ့စက်တင်ဘာလ၂ရက်နေ့ကမဟာအောင်မြင်နဲ့အောင်မြင်သာဆန်မြို့နယ်တွေမှာစတင်ခဲ့တဲ့ဆန္ဒပြပွဲတွေအပြီးမှာတော့စက်တင်ဘာလ3ရက်နေ့တနင်္လာနေ့မှာတခြားကြံရှိတဲ့၄မြို့နယ်မှာဆက်လက်ပြုလုပ်ဖို့ရှိတဲ့ဆန္ဒပြပွဲတွေကိုသက်ဆိုင်ရာကပိတ်ပင်လိုက်ပါတယ်။ဒီလိုပိတ်ပင်လိုက်ပေမဲ့လည်းချမ်းအီးသာဆန်မြို့နယ်ကတန်ဃာတော်တွေဦးဆောင်တဲ့ရာနဲ့ချီတဲ့ပြည်သူတွေဟာ52လမ်းကနေမြတောင်တိုက်ကိုလမ်းလျှောက်ချီတဲ့ဆန္ဒပြခဲ့ကြပါတယ်။စက်တင်ဘာ၄ရက်နေ့မှာလဲဆက်လက်ပြုလုပ်ဖို့ရှိတဲ့မြို့နယ်တွေမှာဆန္ဒပြပွဲတွေကိုပြုလုပ်ခဲ့ကြပါတယ်။ကာကွယ်ပါ။ကာကွယ်ပါ။ဆရာတော်ဦးဝီရသူကတော့နောက်ပိုင်းမှာဆန္ဒပြပွဲတွေဆက်လက်ပြုလုပ်မှာမဟုတ်ပေမဲ့တိရှိဖြန့်ဝေတဲ့လှုပ်ရှားမှုတွေကိုတော့ဆက်ပြီးဆောင်ရွက်သွားမယ်လို့ RFA ကိုမိန့်ကြားခဲ့ပါတယ်ရှင်။တမတာကြီးဦးတိုက်စေ။ကာကွယ်ပါ။တမတာကြီးဦးတိုက်စေ။ကာကွယ်ပါ။အမေမြမပြေကိုပါမေပါဒါပတုမြေကိုမြေဒါပတုရကိုမြေဒါပတုမြေကိုမြေဒါပတုရကိုမြေမြမပြေကိုပါမေပါမြမပြေကိုပါမေပါ